好吧，今天就那变来送对呀了，完大把的了。啊，是了，那别给来八个，啊，别给来八毛吧，第八不？你家在不里呢嘛？就那 accident 会撇开嘞，撇了嘛？就那 shot 都撇断了，没内容，内容就那 trauma 呀，你懂没？就那路个赛车嘛，我哩么？就那 DNC 的三路三路路呢，伊话咯，就那路的拉车嘛，就那单往的路不着。而且嘛，就那 Fantas 路啦，比个的八个的路啦。阿妈咯，就那白那么好，就那地方点点白没？就那那 Kalish 个对哇 ，Queen 变咋咯？都好，都一路就那 Win Cover 路比了不？Wind cover low in it, and engage low bit of electrical team, and the routine in it. Pick it up, general testing low there. General, the safety procedure, yes, I general follow light load of one. Then in line name, I load there. See me be the one. In my name, I tell low there.Do a requirement here, taking a bind, I think maybe the general package owner in follow there. Do a Nazi, Mongaine, Nazi, Mongaino, don't the shell of Mongaia, and a general rua, no new Pian Chainer. Alone, the gate gay, Mongaine, Jaro. Do a Lisa Nene Lama.哎，反而不是被盗嘞，不是被盗嘞，听嘛，就那话，就一样烂盗嘞，咱甭报的了呗，咱也接嘞。你看，就那路嘛 ，safety 那头，就那路跟我们俩一样，水撇着。但我是不过啊，就那话，就那跟我们你那水，所以就那刚好都是极端嘞，哈，不都是单样样嘞，对啦。这钱吐不了，就那多少，动了多少动嘞？说进来的钱嘛，得要奶奶里边烂烂奶的烂那拍嘛，等于样咯，是吧？哎，那就那的这钱嘛 ，inform 了的嘛，你家的 inform 了也是在漏吧呢？说。地嘞，但就那和米店、龙天和就那一份和店包，就那肉松山市一块地也拉了没？就那都交了完了。过去嘛，来批嘞，但哎，你起码偏价贵了，就那没呢，就那没地。就那地嘞啊，啊，也有看了没？和地要干来剃多少嘞？奶奶，老婆，然后呢？就你来了嘛？就那送送那里，谢谢朋友，就那啥事嘞？没那得哪一块的？上那哪一老家？是吧？以前你就那逗你了没？对吧？呵呵呵呵呵呵，是吧？哎，就那来表表了，就那楼，就那别个阿伯，就那楼开的下里，就那表表了喏。表表嘞，都出牌，但是你给牌你把嘞，那如果就那话，就那 package 来么好嘞卡，就假如就那话来好，地地就那来么里啦头，阿嘛就那都微博阿来是了不？阿罗呢？你们那要来卡嘛哩？像我爸不点好呢，知嘛？哎呀，平时看见的，耶稣基督在身边，他们要见的，哎妈就那哈，哈俺来好了呗。平时就那你那里给干过去的，就那没呢，就那我妈说外地呢。他平时就那干过去的，我说看来你的说，但是你老来看来一的说，就那一边那嘛，都到一边来的，房屋都到几了。你看那你的就那。哎，这路咋路开没顺？
အရင်ဆုံးထိမှာကျွန်တော်သူ့ရဲ့ဒီ fiber ဒီအစလေးလွင့်တဲ့ဟာ F1 သူ့ဒီလေတဲ့ speaker F1 ရဲ့နဆရှိတယ် F1 မောင်းတဲ့ဒီကားမောင်းတဲ့နဆရှိတယ်ဒီလိုတဲ့ဆိုတော့ကျေးဇူးတော်အဲ့ဒီအစလေးလွင့်တာဟိုကောင်းကင်ဘော်လဲရောက်အဲ့လိုတယ်နေအမကျေးဇူးတော်အဲ့ဒီနေ့မှာဘယ်သူမှထိခိုက်တန်ရမရအောင်အံ့ဩဖယ်ခါတဲ့နေ့အဲ့ဒီဘေးနားမှာဆိုသူ့အဖွဲ့ကိုအဖွဲ့အခုကျွန်တော်တို့က project အရင်ကို rush ဖြစ်တဲ့အချိန်မှာအလုပ်ကိုလူလုံနေကြတော့တကယ်လို့ဒါတခြားနေ့တွေဒါဖျက်ခဲ့မယ်ဆိုရင်နေတော့3-4ရောက်တော့စိုးစိုးဝါးဝါးတန်ရမယ်သိရင်လည်းသိမယ် even လို့ကျွန်တော်လည်းအဲ့ဒီထဲမှာပါလိမ့်မယ်ဆိုဒီမနက်မှအရာကျွန်တော်ပြန်ဆ iam မဘာဘူးတရားဟောနေရင်းနဲ့ဩဖျားသိရင်ကျွန်တော်ကာကွယ်ခဲ့တယ်ကျွန်တော်တကယ်သိမင်းအရေးထဲရောက်ခဲ့တယ်ဒါကျေးဇူးတော်ကြောင့်ကျွန်တော်အဲ့ဒီတက်တက်မှမရှိပဲနဲ့အဲ့ဒီရဲ့ဘေးနားလေးမှာပဲဒီလောက်လေးပဲကွာဆိုတော့ကျွန်တော်မနေ့ကထိကျွန်တော်ဆိုင်ထဲမှာဆိုတော့အဲ့ဒီ level 5ကိုကျွန်တော်မသွားရဲဘူးသွားမှကြောက်မကူကြီးအမြဲပြောတဲ့ trauma ဆိုတော့ဗားလဲဆိုတော့အဲ့မှာသဘောပေါက်သွားတယ်ကျွန်တော်အဲ့ဒီ level ကိုကျွန်တော်သွားဟိုမသွားကျွန်တော်ကြောက်နေအဲ့လိုဖြစ်ရတယ်ဆိုတော့တကယ်ပဲဒီနေ့ဆ iam ဘာဘူးနှုတ်ခွန်းတယ်ဩယေရှုနဲ့တူငါလည်းပြန်ပြီးတော့ပြန်ရှင်ခဲ့တာလေအဲ့မှာမှကျွန်တော်ညီတဲ့ချင်းပြန်ရပြီးတော့ကျွန်တော်ပြန်ဝမ်းမြောက်လာနိုင်လားဒါပေမဲ့စုံစမ်းစစ်ဆေးရတော့ဝန်ကိုရင်းသွားနေတော့မယ်ပေါ့နော်အခုဖြစ်ပြဿနာဖြစ်သွားတော့ဟိုကသူ့ပြေကိုပြေဟိုပုံနေတော့မယ်ပေါ့ဆိုတော့တတိယချိန်မှာဆက်စုတောင်းပေးပါလို့အာကျေးဇူးတော်ကကျွန်တော်လူမသေးသွားဘူးအဲ့ဒီဝေါ်ကာစူပါဘာဇာတရားတော့နည်းနည်းထိသွားတယ်ဒါပေမဲ့ဒီအခုကကျွန်တော်ကတန်းဝင်လို့ရတော့မှဒီပတ်ထဲမှာဆိုတော့ schedule ကို impact ဖြစ်နိုင်တယ်ပေါ့နော်အဲအဲဟိုယုံကျုံထိယုံကျုံရှိရောက်တော့ပေါ့ဒီကိစ္စတွေကဆိုတော့ကျွန်တော်ကတော့ယုံမှာနာမည် key person ဖြစ်နေ manager ကတော့ကျွန်တော်နေရာတော့ key person ပဲကျွန်တော်တော့ဘာလို့လဲတော့အဓိကတော့အဖြစ်တဲ့အချိန်မှာကျွန်တော်ဒီကျွန်တော် man fellowship ပဲဖြစ်ကျွန်တော်အဖွဲ့တွေပဲဖြစ်ဆူတောင်းညတင်တဲ့ခါမှာဝိုင်းဆူတောင်းပေးကြတော့ပေါ့ဆိုတော့ကျွန်တော်လည်းမန်နေဂျာတရားကိုမေးကြည့်တယ်အဲ့ဒီ impact ကငါစီကိုဘယ်လောက်ထိရောက်လာနိုင်လဲပေါ့နော်ဆိုတော့တချို့ဟာ technical issue တွေပါတော့ဟိုကျွန်တော်အနေနဲ့ engineering အနေနဲ့ကျွန်တော် argue လုပ်ချင်တဲ့အရာတွေအများကြီးပဲပေါ့နော်ဒါပေမဲ့ကျွန်တော် construction ဘိုင်းပဲဆိုတော့ကျွန်တော်ဒီ technical ဘိုင်းကိုကျွန်တော်သွား comment တော့မလုပ်ချင်ဘူးပေါ့ဟိုသူတို့ပြတာသူတို့ရှင်းမစေပေါ့ကျွန်တော်လုတ်ခဲ့တယ်38ထိပဲရတယ်အဲ့ဒါ engineer ကကျွန်တော်ကိုအဲ့ဒီ package owner ကကျွန်တော်ခိုင်းတယ်50ထိမောင်းခိုင်းတယ်50ထိတော့မရဘူး42မှာပဲအဲ့လိုထပ်ပေါက်တော့ fan ကကျွန်တော်လူတည့်ကြော်ဆိုတော့ဒီ fiber အစတွေကမတကယ်တကယ်ထိရင်ကြီးစံလို့ပဲဆိုတော့ကျေးဇူးတော်ကြောင့်အာဖျားခင်ရဲ့ကာကွယ်ခြင်းကိုကျွန်တော်ရခဲ့တယ်ဗောနော်အာကျေးဇူးတော်လည်းချီးမွမ်းတယ်ဆက်ပြီးတော့လည်းဆူတောင်းပေးကြပါလို့ကျွန်တော်ကျွန်တော်ချီးမွမ်းခြင်းပါတယ်ကျွန်တော်ဝိုင်းတီးပေးမယ်ညီကိုများဝိုင်းတီးမယ်ဆိုတာဟိုတင်းပါနော်ကိုကြည့်တော့အဲဟာဘေးတီးရပြီလေခဏဘေးပြည်သူတီးရဟမ်ကိုဘုံညာဘုံညာဆက်ခေါ်ပြီဟမ်ပြည်လားဘေးဘေးတီးမဟုတ်ဒီနားနဲ့
မောင်နေတော့ကျွန်တော်ဒီလမ်းကိုလင်းစေပြီအသက်ဤခေါလုံးရာဖြစ်သည်ဘယ်ရာမှာကျွန်တော်တွေ့ကြောက်စရာမရှိတော့ပြီကိုရောရှင်ခွဲကားမှုပြီခဲရင်ဆိုးရုံမှုကြကျွန်တော်အားပျော်ရှင်နေသချင်းပေးပြီရန်သူများကျွန်တော်ဤနာမှာတက်ချပြီတိုက်ခိုက်ရန်ကြံစီတော်လဲဒုံလုံးချင်းကင်းလို့နေစေခဲ့ပြီကိုရောရှင်ခွဲကားမှုပြီတိုက်ခိုက်ကြမိသူကြကျွန်တော်အားရင်ဆိုင်အောင်မြင်ခွင့်ပေးပြီချီးမွမ်းမြည်ကိုရောဤယေရှုတော်သတ္တမမကုံဆုံးနိုင်ပါကျွန်တော်ဘွားမှာမကြောက်တော့ပါကိုရောရှင်ခွဲကလမ်းပြမှာကိုလုံးကိုစားရာဘွားရဲ့နေရမောင်နေသောကျွန်တော်ဤလမ်းကိုလင်းစေပြီအသက်ဤခေါလုံးရာဖြစ်သည်ဘယ်ရာမှာကျွန်တော်တွေ့ကြောက်စရာမရှိတော့ပြီကိုရောရှင်ခွဲကားမှုပြီခဲရင်ဆိုးရုံမူကြကျွန်တော်အားရင်ဆိုင်အောင်မြင်ခြင်းပေးပြီရန်သူများကျွန်တော်ဤနာမှာတက်ချပြီတိုက်ခိုက်ရန်ကြံစီတော်လဲဒုံလုံးချင်းကင်းလို့နေစေခဲ့ပြီကိုရောရှင်ခွဲကားမှုပြီတိုက်ခိုက်ကြမိသူကြကျွန်တော်အားရင်ဆိုင်အောင်မြင်ခြင်းခွဲပြီချီးမွမ်းမြည်ကိုရောဤယေရှုတော်သတ္တမမကုံဆုံးနိုင်ပါကျွန်တော်ဘွားမှာဘယ်ရမှမကြောက်တော့ပါကိုရောရှင်ခွဲကလမ်းကြမှာကိုလုံးကိုစားရာဘွားရဲ့နေရချီးမွမ်းမြည်ကိုရောဤယေရှုတော်သတ္တမမကုံဆုံးနိုင်ပါကျွန်တော်ဘွားမှာဘယ်ရမှမကြောက်တော့ပါကိုရောရှင်ခွဲကလမ်းပြမှာကိုလုံးကိုစားရာဘွားရဲ့နေရာကိုယ်လုံးရှင်ခွဲကလမ်းပြမှာကိုယ်လုံးကိုစားရာဘွားရဲ့နေရာရောက်စရာဖြစ်ကောင်းပြပါစေ